သတင်းမှားများကိုတိုက်ဖြတ်ခြင်းအစီအစဉ်ကနေလာစဉ်တင်ဆက်ပေးနေကြဖြစ်တဲ့ပြီးခဲ့တဲ့ဇူလိုင်လအတွင်းဘလို့သတင်းမှားတွေပြန့်နှံ့ခဲ့လဲဆိုတာကိုတင်ဆက်ပေးသွားမှာပါဇူလိုင်လမှာတော့တိုက်ပွဲသတင်းမှားတွေအထူးသဖြင့်တစ်တုံညာနှစ်ခွန်တကြောညာစစ်စင်ရေးနဲ့ပတ်သက်တဲ့သတင်းမှားတွေရခိုင်ပြည်နယ်မှာဖြစ်ပွားနေတဲ့တိုက်ပွဲသတင်းတွေနဲ့ဆက်ဆက်ပြီးဖြန့်ဝေတဲ့သတင်းမှားရေကြီးမှုတွေနဲ့ပတ်သက်ပြီးဖြန့်ဝေတဲ့သတင်းမှားနဲ့ငွေကြေးလိမ်လည်ဖို့စ조사နေတဲ့စာမျက်နှာအကြောင်းပြင်အခြားသောသတင်းမှားတွေလည်းပြန့်နှံ့ခဲ့ပါတယ်မြန်မာပြည်သူတွေအဖို့တိုက်ပွဲသတင်းတွေကနေ့တိုင်းတူတူကြားနေမြင်နေသိနေရပြီးဒါရီနဲ့အတူသတင်းမှားတွေလည်းရောနှောပြန့်နှံ့လေးရှိပါတယ်ဇူလိုင်လအတွင်းဖော်ထုတ်စစ်ဆေးခဲ့တဲ့တစ်တုံညာနှစ်ကိုတကြောပြန်တိုက်ပွဲနဲ့ပတ်သက်တဲ့သတင်းမှားတွေကတော့တောင်ကိုရီးယားလေတပ်ရှင်တွေရဲ့ရုပ်တံကိုရှမ်းမြောက်ကလေရင်စုဖွဲ့ရုပ်တံဖိုင်လို့ဖော်ပြထားတဲ့သတင်းမှားလာရှိုးမှာစစ်တပ်ရဲအရင်ကိုဒရုန်းနဲ့ပုံကျဲတယ်ဆိုပြီးဖြန့်ဝေတဲ့သတင်းမှားအာမာ3ဂိမ်းဖိုင်တွေကိုလာရှိုးတိုက်ပွဲဖြစ်တဲ့အောင်ဖော်ပြထားတဲ့သတင်းမှား MND ကတသားတစ်စုဆောင်နေဆိုတဲ့သတင်းမှားလောက်ကိုင်းလက်နဲ့တိုက်မီးလောင်နေဆိုတဲ့သတင်းအမှားနဲ့ MNDA တသားတွေတိုက်ဆုံနေဆိုတဲ့သတင်းအမှားတွေပါဝင်ပါတယ်။ဒါ့အပြင်ရခိုင်ရေးနဲ့ပတ်သက်ပြီးဘင်္ဂလားဒေ့ရှ်ကို A တသားတွေထွက်ပြေးရတို့ဖြန့်ဝေခဲ့တဲ့သတင်းအမှားလည်းပါဝင်ပါတယ်။ကြောင်ဝင်းမြို့မှာဒိုင်ယန်ရလူနာတွေကို TNL ကပစ်ခတ်တယ်ဆိုတဲ့သတင်းအမှားစရိုက်လေးပြန့်နှံ့ခဲ့ပါတယ်။စစ်ကောင်စီရဲ့သတင်းထုတ်ပြန်ရေးအဖွဲ့ကောင်းဆောင်ဗိုလ်ချုပ်စော်မင်းထွန်းကတော့အရင်ကအတိုင်းမပြောင်းလဲပဲစကားတွေကိုရှေ့နောက်မညီစွာပြောနေတော့ဖြစ်ပါတယ်။ဇူလိုင်လမှာရှမ်းမြောက်ကတိုက်ပွဲတွေကြောင့်ရှင်းလင်းပြောကြားချက်မှာဘောဂျိုဆောင်မင်းထွန်းကကြားဖြတ်လိမ်လည်မှုတွေကိုမသိရှိခဲ့ဘူးလို့ပြောဆိုခဲ့တဲ့ဖြစ်စဉ်လည်းရှိခဲ့ပါတယ်။အွန်လိုင်းကနေငွေကြေးလိမ်လည်ဖို့စူးစမ်းနေသူတွေကဒုနယ်တည်ရှိပါတယ်။ဝေမန်နီအယောင်ဆောင်စာမျက်နှာတူတစ်ခုဟာမြန်မာနိုင်ငံရဲ့ရှုပ်ထွေးနေတဲ့အခြေအနေကိုအသုံးချပြီးခက်ခဲနေတဲ့ပြည်သူတွေကိုလိမ်လည်ဖို့စူးစမ်းနေရကိုသတိပြုဖော်ထုတ်ခဲ့ပါတယ်။တဘာဝဘေးအန်ဂျင်နဲ့သက်ဆိုင်တဲ့သတင်းမှားမှာတော့ရခိုင်ပြည်နယ်တန်တွဲမှာရေကြီးတာကိုပုံဟောင်းနေတဲ့ကွာလူမျိုးရေးကိုထိခိုက်စေနိုင်တဲ့အသုံးနှုန်းတွေနဲ့ဖြန့်ဝေတဲ့သတင်းအမှားမော်လမြိုင်ရေကြီးမှုဖြန့်ဝေတဲ့ရုပ်တံဖိုင်အမှားနဲ့မြဝတီကော်ဂရီတောင်တလန်မြေပြိုကျတယ်ဆိုတဲ့ဓာတ်ပုံအမှားစရော်တွေကိုရှာဖွေစစ်ဆေးနိုင်ခဲ့ပါတယ်။အချုပ်အဖြစ်သုံးသပ်ရမယ်ဆိုရင်ဇူလိုင်လအတွင်းမှာတစ်တုံညာနှစ်ခုတကြောပြန်စစ်ဆေးရင်းကြောင့်အထိနာနေတဲ့စစ်ကောင်စီတပ်ဟာလူမျိုးရေးဘာသာရေးပဋိပက္ခတွေကိုဥတီစီနိုင်တဲ့သကလုံးသုံးထုံးနေတဲ့အတူသတင်းတူဖြန့်ဝေတာတွေဝါရဖြန့်မိုက်တိုက်တာတွေပြုလုပ်နေပါတယ်။ဘိုးချုပ်စော်မင်းထွန်းကိုယ်တိုင်ကလည်းစစ်ကောင်စီထိန်းချုပ်နိုင်ငံပိုင်မီဒီယာတွေကနေတဆင့်အချက်လက်အမှားတွေကိုတိုင်းသိပြည်သိဖြန့်ဝေနေတာကိုတွေ့ရမှာပါ။ထီထူတိုက်ပွဲတွေကမြန်မာပြည်အနှံ့ဆက်လက်ဖြစ်ပွားနေစေဖြစ်တာမို့ပြည်သူတွေအနေနဲ့တိုက်ပွဲတန်တွေနားဆင်ထားဖို့လိုပြီးလိုအပ်ရင်ကြိုတင်ပြင်ဆင်ပြီးရှောက်ရှားဖို့လိုအပ်တယ်လို့လွတ်လပ်ပြီးအမိကိုကင်းတဲ့သတင်းဌာနတွေကသတင်းတွေကိုနားထောင်ဖတ်ရှုဖို့လိုအပ်ပါတယ်။အခုတင်ဆက်ပေးခဲ့တာကတော့ဇူလိုင်လအတွင်းပြန့်နှံ့ခဲ့တဲ့သတင်းမှားတွေနဲ့ပတ်သက်ပြီးသုံးသပ်ဆွေးနွေးတင်ပြခဲ့တာပဲဖြစ်ပါတယ်။သတင်းဖတ်ရှုသူတွေအနေနဲ့သတင်းသူလို့တန်တရားရှိရင်ဖြစ်ဖြစ်သတင်းသူကိုတွေးခဲ့ရင်ဖြစ်ဖြစ်မိစီမာကိုအချက်လက်စစ်ဆေးဖို့အတွက်ပေးပို့လို့ရပါတယ်။ပေးပို့မယ်ဆိုရင်တော့ t.ly/agfbz ဆိုတဲ့ link ကိုရိုက်ထည့်ပြီးတရင်လင်းနဲ့တကွာစစ်ဆေးစီခြင်းနဲ့အကြောင်းအရာကိုဖြည့်ဆွက်ပေးပို့နိုင်ပါတယ်။ Black Hawk Media ရဲ့ Select ချက်တင်ပြမှုပရိသတ်တွေရဲ့ထောက်ပံ့ပေးမှုဟာအကြီးမားဆုံးလိုအပ်ချက်ဖြစ်တာကြောင့် Missima TV YouTube Channel မှာ Member ဝင်ခြင်းနဲ့ကူညီနိုင်ကြတယ်အသိပေး